心嘛关上了喽。怎么了？二路的杀哎，为什么杀哇？一直想往里面说，把那么多包，然后的杀大了，这边我也说，我也阿姑嘛，生意来哇，这钱哎嘛，阿姑在大家这帮人来嘛，二路的包。今天轮说的经历我也知道吧。第一呀，苏达哇，好，第一呀，苏达哇，苏达拉罗，古拉东呢，谁呢？苏达的经历吧。啊，古阿胡彪讲的，南亚这边的喏，古就是长沙，哦，新国的南亚这边的，我，我，我的有呢，只有那边帮忙帮呢，好，在家那边不？在家古就算什么？啊啊！都用泥麻呀，反正对泥麻呀，怎么了？路边沙哎，为什么沙哇？一直想往里面说，把那么多鱼包，然后的沙大了，这边我也说，我也阿姑嘛，生意来哇，这钱哎嘛，阿姑在大家这帮人来嘛，阿姑的啵，那不这清流嘞，这边也钱呢，不他妈从里面的清流去，越他爸还是清流，好不他妈从嘛，不他妈从清流吧，好。还有我说的那个大理，今年那个，你来那呢？天热了，降了。是？今年来了，降了。哦，天热了。那把那边那边了，好吧？好，好。这次呢，我都是来上当他吧，喏。所以，这看嘛，这今年的这个天气也是不错的，所以YouTube channel里吧，所以不怎么说。你那爱吃的嘛，那那吃的不？那万一说现在这边是在不，是在土布是吧？啊，啥玩意儿？好，我们外面有地界比较玩意儿，都是不是？今天是不是来过夜？明天来家嘞？比较老家的不？那哪里我也没家玩意儿，哈，俺们自己家玩意儿，别的就也就是吧。哦，是，啊，不过没来北京呢，喏，没来北京呢，好。现在这样子是吧？你是吧？就说清流面也一点的，那块嘛，主要一点的。这边我觉得那是算清流不一点的，吃清流要我那块人来便宜的，好。你嘛吃过没面？没面？没面啊？家里。哦。还有，多久了？不工作太多。九万，九万。哎，这边我这帮是吧？这边。不对的吧？我最后来了，没修听的啦。啊，你，就啥的呀？我嘛还好，没有这么个啥东西拿不呢？我嘛啥也就啥的呀，我嘛了。开门呀，对，实在没修好。等你，等你了，实在些地方是让我嘛说的，等你了，对别的。我嘛说了，说的着，没人来知道的，啊，是知道。他看这里，有，那水塞的嘛，这大雨我在哪呀？这大树啊，啊，公牛嘛，爬来嘛，我喏，公牛没得，没得尾巴，哈哈哈哈哈，就爬边有尾巴嘞，哈哈。哎，我公牛呢？哎，哎，哎，种啊，阿那是爱吃公牛。石塞路公牛尾巴嘞，公牛，石塞路好，石塞路。Central to. Central. Blue. Central. Blue. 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 Blue.哎呀，你啊，所以我那底下你呢？哎，家里啊，哈，你电视比较，所以我呢，我电视摆。哦，那说这个利息，实在哩，也一片，也一片来，也一片来，那么给家子过喏，奥利奥买你咯，现在啊，一路差完也好。所以就，
YouTube မှာ subscribe channel လေးစာလင်ပြဖို့ပါဒီချင်းလေးနဲ့စာပြီးလှမ်းပါဗောနော်နောက်လာတဲ့လောက်တော့မှန်းပါမှန်းတာဗောဟုတ်ဒီအရေးပြီးရမယ်ဒီချင်းလေးစာလှမ်းပါဗောဂျာအစ်စ်အစ်စ်လေးလည်းဆက်စတိုက်ထုတ်ဖြစ်ဖို့ရှိပါတယ်ဆွဲအားပေးကြပါအောင် YouTube channel လည်းအားပေးကြပါအားပေးကြအောင်ဟုတ်ဟုတ်လက်တလုံးစိတ်ခံလာလို့ဗောလက်တလုံးအစ်စ်ကအစ်စ်ပဲအစ်စ်ရဲ့အစ်စ်ပါပဲအစ်စ်ပါဟုတ်သူကျိုးစားတာပေါ့ဟုတ်အရင်ရောအရင်လူမျိုးရောပြလို့အစီအပြေမပူလို့ချင်တာကိုကျိုးစားပြီးလုပ်ရတာရှိရပါဘောဟုတ်ဟုတ်ဟိုစီးပွားရေးအရာလုပ်တာလည်းမဟုတ်တော့လေဟုတ်လူမျိုးရောကျိုးစားလုပ်ကြတာပေါ့ဟုတ်အကူလည်းဆိုစိတ်မြန်တာကိုစိတ်မြန်နေဆိုတော့သူလောက်ကြလူချင်တာပါအဲ့လိုပါအခုဒီနေ့ဆိုလည်းအစောရောက်ပါတယ်အစောစနိုင်လောက်ရရောက်ပါတယ်စနိုင်လောက်အစောရောက်ပါကိုနိုင်ကျော်ကအမြင်ကလေးပြောပြပါ။ကိုနိုင်ကျော်လက်တွဲခေါ်ပါတယ်ကိုနိုင်ကျော်ကကိုနိုင်ကျော်အလုပ်ထဲမှာပဲအချိန်အပြည့်ရှိရည်လို့ဆိုတော့အများကြီးတူတက်လာပါတော့နော်။ကိုယ်တိုင်မြင်လို့ရပါပေါ့။အဲ့တော့ဆွေတက်ကစကားမဲတဲ့ကဟုတ်ပါရဲ့။ကိုကြည့်တို့စကားများများပြောတယ်။ပြောလို့မရဘူးအဲ့ဒါတော့ပြောပြအောင်လေ။အဲ့တားမြစ်တာဆိုအခုသိပြောရတော့ဒီတော့မိုးရတော့ပြောပြောပါဘာကိုသိမိုးရတော့ဆိုဟုတ်ပါဘူးဒီလိုက်တော့အပြည့်လေးပြေးကြပြေးလေးဒုစရိုင်းနဲ့ပတ်သက်လို့ဟုတ်ရင်းချင်းလေးကိုနောက်လာရင်မှလွှင့်နိုင်အောင်လို့ကြိုးစားနေပါတယ်အားပေးကြပါလို့အများကြီးအားပေးကြပါလို့